မင်္ဂလာပါရှင်ကျမလူမောင်အောင်ပါ DVB မြန်တန်ကြားရဲ့ညနေ၄နာရီသတင်းလေးကိုတင်ဆက်ပေးပါရမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါရှင်ဘက်နိုတဘာဝနာနိုကိုဒီလိုရယူဒီလိုတဲ့ပို့ပြီးဒီလိုထုတ်လို့ခလုံးမှုအစ်နိုင်မှာနိုရီကိုလူရဲလက်နဲ့ထိတွေ့မှုမရှိဘဲသင်ထံသို့ဂုံးယူစွာရောက်ရှိလာမယ်အတန်ရှင်းဆုံးအဟာရပြည့်စုံဘက်နို Mommy, baby, break out the wall. The music is the chuchule. Baby, lady, Ataya, baby, Vida. စကိုင်းတိုင်းရွှေဘိုခရိုင်ခင်ဦးမြို့နယ်ကခိုင်နွားရီမှာစတင်ပြီးတော့တွေ့ရှိရတဲ့အမိမသိယောဂါကိုအရေးပြားအဖို့အကျိန်းနာယောဂါလို့ကြွမ်းကျင်သူတွေကအကြမ်းမြင့်ခမန်းထားပြီးတော့အခုလက်ရှိအချိန်ထိယောဂါကြောင့်သေဆုံးတဲ့ဖြစ်စဉ်ရှိသေးပါဘူး။ခင်ဦးမြို့နယ်အတွင်းကျေးရွာတချို့ကခိုင်နွားရီမှာအရေးပြားအဖို့အပိန်ထွက်တာလက်ရောင်နာဖျားနာရီစတဲ့ယောဂါလက္ခဏာတွေကိုနိုဝင်ဘာလဒုတိယပတ်မ
ဆက်တင်ပြီးတော့တွေ့ရှိခဲ့ရတဲ့ခင်ဦးမျိုးနဲ့မုဒါကြီးယွာကခိုင်းနွားတွေကလက်တလုံးမှာယောဂပြန်တဲ့ပျောက်ကင်းမှုရှိခဲ့တယ်လို့သိရပါတယ်။ဒီယောဂနဲ့ပတ်သက်ပြီးတော့ထပ်မံပြီးကုသပြန်နှံမှုတွေမရှိအောင်အသိပညာပေးမှုတွေကိုခင်ဦးမျိုးနဲ့မွေးမြူရေးနဲ့ကုသရေးဦးစီးဌာနတာဝန်ရှိသူတွေကပြုလုပ်နေတယ်လို့မြို့နယ်ဦးစီးမှုဖြစ်သူဒေါက်တာကျော်တက်လွင်ဦးကပြောပါတယ်။ ယောဂလက္ခဏာတွေ့ရှိတဲ့နွားကိုတည်တံထားရှိဖို့နဲ့ချင်းကနေတဆင့်ကုသမခံရအောင်ကာကွယ်ဖို့စသဖြင့်ပညာပေးတိုက်တွန်းထားတယ်လို့သိရပြီးတော့မြို့နယ်မွေးမြူရေးနဲ့ကုသရေးဦးစီးဌာနတာဝန်ရှိသူတွေကယောဂဖြစ်ပွားမှုရှိတဲ့ကျေးရွာတွေကိုကွင်းဆင်းပြီးတော့ဆေးကုသပေးနေတာဖြစ်လို့မိမိအိမ်ကခိုင်းနွားတွေမှာဒီလိုမျိုးယောဂလက္ခဏာတွေ့ရင်ဌာနကိုအကြောင်းကြားဖို့အတွက်လိုအပ်တယ်လို့ဆိုပါတယ်။လက
ကျွန်တော်တိုင်းတဲ့ကစတေးအထုံမြို့နယ်တွေကိုအစိုးရကထောက်ပံ့ခြေ၄တောင်ပေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မြို့နယ်တော်တော်များများဆွေးနွေးတော့အငင်းပွားမှုတွေဖြစ်ပေါ်နေပါတယ်။စရုပ်ထအကျဉ်းထောက်ပံ့ခြေတွေပေးတဲ့အခါမှာကြံနေခဲ့တဲ့သူတွေအတွက်တိုင်ကြားနိုင်တဲ့ဌာနကိုစတင်ပြီးတော့ဖွင့်လှစ်ထားပြီးတော့ထောက်ပံ့ခြေမရရှိတဲ့သူတွေတိုင်ကြားနိုင်တယ်လို့လည်းအတိုင်ပင်ခံပုဂ္ဂ
ตัวเนี่ยมีอาซูมาดีจะก็เอาช่วยไปเนี่ยปีดูเรียกว่าพลเมืองอันยิ่งพวามูเรียชินีเลสเราไปพิจารณาไปบ้างเช่นโอเคป่ะแต่เนาะสงสัยที่ชี้อะไรเราแต่เมื่อเดือนตุลาเนี่ยวันนั้นตอนเราดีเสียดีด้านใต้ตายาเราเราสองตัวเราดีเนี่ยก็เราตอนนี้ก็เลยมาแต่อันยิ่งพวามูเรียชินีเราเนาะยาชิมาเราไม่ได้สูเลยตอนนั้นผมมาแต่สังกัดจังหวะนะครับจะพวานี่ตัวใหญ่แต่เมื่อที่เจ้าหน้าที่จ่ายมาเราที่จะก็เอาช่วยไปเนี่ยเราสองคนเนี่ยที่ที่ก็มายา
ဒီကျွန်တော်တို့ရဲ့စီမံခန့်ခွဲမှုကြီးကျွန်တော်တို့ဒီ6ပြီးတော့တို့တွေဒီထောက်ပံ့ချက်၄တောင်ရပိုက်လူတွေရှိပါတယ်ဒီကြားထဲမှာတို့ရွေးကောက်အုပ်ချုပ်မှုရဲ့စီမံခန့်ခွဲမှုငယ်ဒီကျွန်တော်တို့ဒီပြည်သူတွေကြားမှာနည်းနည်းနားလည်မှုလွဲပြီးတော့အငင်းပေါင်းမှုရတော့တောင်းမှာဖြစ်နေတယ်ဟုတ်ကဲ့ပါအဲ့တော့ဒါကဒီရက်ကွက်အုပ်ချုပ်ရေးပိုင်းရဲ့ဒီစီမံနာကလွဲနေတာလားဒါမှမဟုတ်ပ
ဒီကျေးရွာဒီကျွန်တော်တို့ရာရင်မှုစိန်မှုတွေအစင်ဒါတို့ဒါမရှိစင်းရတာတို့အစင်းကောက်တယ်ဒါပေမဲ့တချို့နေရာမှာတွေကြတော့လည်းတကယ်ပတ်စံရှိပြီးတော့ထောက်ပံ့နေရတဲ့လူတွေရှိတယ်ဒီပြဿနာဘယ်လိုသစ်သွားလဲဆိုတော့ကျွန်တော်တို့လက်ဖက်မှာပို့တိုက်မှုတောက်ဖြစ်တာပေါ့နောက်တစ်ဖက်ကျွန်တော်တို့ဒီကြည့်သူတွေဖမ်းရတယ်နားလည်မှုတွေတာရှိတယ်ဒီပရိုက်တာထောက်ပံ့နေဟာတို့ကအစွတ်ထောက်ပံ့နေ
Aduh, sa, kuah biro, dulu pun dah mulai cedek sukiu le. Tapi, eh, cah dulu jadi apa? Di kisah malu di, jago ucu bayu, macam ni dah tersua. Tapi, kalau kau dah cedek sukiu, jago ucu bayu, dulu siapa kau muda dulu langsung dah cedek. Okay, elok. So ya kalau di ingin buang muka, no belum yo tengah cepu dua gosi mana le, ye buri baru yo sih lah sih, pepia pepia. Aku bawa nengah lor, tapi kalau buku baru dah di kisah le, oh jual tu di, orang sih sebut dua je, jago bayu macam tu di. ตอนนั้นในทางนั้นเราคุยมีสองเราช่วยไม่ได้แต่สิ่งที่มาเราถ้าเราไม่ช่วยเราดีกว่าเนาะแต่ไม่เจอเราแล้วก็อุตส่าห์การเราเส้นในจิตใจเราเราไม่ได้เจอเราสักสิ่งในยาซาบิโอแต่ตัวเราที่ไม่ใช่เรื่องเดียวเขาเป็นจิตเป็นเราเจ้าบ้านแต่ไม่ถ้าเขาเป็นจิตในภาษาหนึ่งเขาบอกว่าที่จังเกอร์ได้รู้ว่าซาอุตส่าห์ที่สิ่งสั้นสีซาเขาเป็นเราทุกอย่างแต่เจ้าส่วนในแต่ในจ้าบ้านเราจะก็ได้มาแต่ในวิโอที่ออนไลน์ในไลน์วิโอโซนออนไลน์ในจ้าบ
ဒီမှာတန်ခဲ့လူတွေဒါပြီးတော့ရက်ွက်ရုံလာစင်းပေးစင်းပေးပြီးတော့အဲ့ဒီမှာစင်းမှာသူတို့စစ်စစ်ပြီးတော့တကယ်အမှန်တကယ်ရရှိတဲ့လူတွေကိုသူတို့စံနေစီထောက်ပံ့မယ်ဆိုပြီးတော့ပြဆိုနေကြတဲ့အတိုင်းကိုကြားနေရပါတယ်။ဟုတ်ကဲ့ပါကိုရေနိုင်စုံဝင်းရေအခုလိုမျိုးပြပြပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင့်။ ကျောင်းတိုင်းတွေကစတေးအတ်ဟိုးမြို့နယ်တွေကိုအစိုးရကထောက်ပံ့ကြေးလေးတောင်းပေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မြို့နယ်တော်တော်များများမှာအငင်းပွားမှုတွေဖြစ်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးသတင်းရယူနေတဲ့သတင်းတော့ရန်နိုင်စုံဝင်းကိုဆက်သွယ်ပြီးတော့မေးမြန်းထားတာဖြစ်ပါတယ်ရှင့်ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါအောင်မယ်ရှင့်။ ရွေးကောက်ပွဲဆိုင်ရာအငင်းပွားမှုတွေတရားမဲ့ပြုကျင့်မှုတွေကိုရွေးကောက်ပွဲရလက်ကြေညာပြီးနောက်ပိုင်း 45 ရက်အတွင်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုတိုင်ကြားရမှာဖြစ်ပြီးတော့အခုအချိန်ထိတိုင်ကြားစာတစ်စောင်မှမရရှိသေးဘူးလို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလှသိန်းကကျင်းမုံသတင်းစာနဲ့အမေးအဖြေမှာပြောဆိုသွားပါတယ်။နိုဝင်ဘာလ 15 ရက်နေ့နေ့လယ်မှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအနိုင်ရကိုယ်စားလှယ်တွေရဲ့စည်းရုံးကိုအပြီးသက်ကြေညာပြီးဖြစ်ပါတယ်။ 2020 မှာနိုင်ငံရေး ပါတီ 89 ပါတီပြိုင်ပြီးတော့အနိုင်ရတဲ့ပါတီကစကိုးပါတီနဲ့ ကိုယ်စားလှယ်လောင်းရွေးချယ်ခွင့်မရတဲ့ပါတီကတော့ 68 ပါတီရှိပါတယ်။ 2015ကကပ်ပေးမရှိသလိုလွတ်လွတ်လပ်လပ်နဲ့မဲပေးနိုင်တဲ့အခြေအနေမှာ 62 ပါတီပြိုင်ပြီးတော့22ပါတီအနိုင်ရသလို69ပါတီကကိုယ်စားလှယ်လောင်းအရွေးမခံရပါဘူး။ဒါကကိုဗစ်ရောဂါကြောင့်ဖြစ်ပွားခဲ့တဲ့ပြဿနာမဟုတ်ဘဲနဲ့နိုင်ငံရေးပါတီတွေရဲ့စီယုံမှုအားမကောင်းလို့သာဖြစ်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလှသိန်းကပြောပါတယ်။ မဲဆန္ဒရှင်စည်ရင်အရေးအတွက်က38တန်းဖြစ်ပြီးတော့မဲလာပေးသူကတော့25ခုနှစ်တန်းရှိတဲ့အတွက်ရာဂိုင်းတို့အနေနဲ့ပြောမယ်ဆိုရင်82ရာဂိုင်းတို့ကျော်ရှိတယ်လို့လည်းသူကပြောပါတယ်။2020ရွေးကောက်ပွဲမှာပြည်သူ့လွှတ်တော်မှ319ဦးအမျိုးသားလွှတ်တော်မှ1062ဦးတိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်6219ဦးစုစုပေါင်းအနေနဲ့ကတော့1012ခုဆုစုပေါင်းအနေနဲ့ကတော့1100ရွေးချယ်ခံခဲ့ရပါတယ်ရှင
la, yashi lari, a dread, go by down, salapio, jetibo, a care carry, she need the loop, pokuliga, jang siari, sawani, a care carry net, jung drini avare, did the lingo, susuka, people tower action. Before they reach this idea of drop, before Yamanangama, go by down, quilly tari to Miazu Hang, which is Sandalo, Yeni Mune, Tatari, to Rimahotolo, Siasia Mariga, Watana, Aya, Supambido, a sauring, I am be, jump, quint tari to Rimiabare. ဒီပညာသင်တွေမှာကိုဗစ်ကြောင့်အခြေခံပညာစာသင်ကျောင်းတွေကိုပိတ်ထားသလိုပုဂ္ဂလိကသင်ကိုပိုင်စာသင်ကျောင်းတွေကလည်းကျောင်းပိတ်ထားရပါတယ်။တနည်းပလုံးကျောင်းပိတ်ထားရပြီးစာမသင်ရတဲ့အတွက်ဝင်ငွေမရှိတာကြောင့်နောက်နှစ်ကျောင်းပြန်ဖွင့်တဲ့အချိန်မှာကိုပိုင်ကျောင်းတွေကိုပြန်လည်ဖွင့်လှစ်ပြီးဆက်လက်ရပ်တည်နိုင်ဖို့အခက်အခဲတွေရှိနေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာကိုပိုင်ကျောင်းများအသင်
ตัวนี้ทุกอย่างว่าจะมาปานนนโอเคกูไปเองกูเองฉันเนี่ยไม่ใช่เด็กดีแกกูรู้หนูด้วยว่างานอะไรตัวโตโตใครเลี้ยงไว้ดีแต่เนี่ยเราดีว่ามากูไม่ค่อยอะไรหรอกกูไม่อยากมีชีวิตตอนน้องเนี่ยกูที่เองหน้ากับพี่กูแค่พี่รู้ไม่คงงานดีใจเนาะเนี่ยสาวชาวเราบ่าวชอบเด็กขนาดนี้ตอนนี้สันเนี่ยเปลี่ยนแล้วทีนี้เราดีแต่เนี่ยเรา จังพนุยาเรื่องวุ้นวิลล์เพื่อทาร์กจ๊อไม่ต้องเนี่ยตัวสัตว์ชั่วเราเอาไอ้เราจะมาเป็นเนี่ยตัวเราเปลี่ยนคนนี้ไม่ใช่ไหมตัวตรงนี้เนี่ยเปลี่ยนคนนี้ไม่เจ้าหนี้ลูกแม่มาหมดแล้วเจ้าหนี้เปลี่ยนเลยเพื่อนเลี้ยงมาแล้วกูไปสาดเต็งจังถ้าว่าเจ้าหนี้ปากกาไปเต็งยามีอันนี้ทำมาชินีบารี จ้าหนี้ไปทารีอัดด้วยปกติก็จ้าเสียมาเรื่อยมาจู่เช่นเรื่อยใครเรื่อยมาเตียนอะไรอัดด้วยกูไปกาลาเยสเชลาร์อะไรเนี่ยมีอ่ะสาวเนี่ยแค่เคยเรียนจงเรียนเนี่ยบารีจู่เช่นมาเตียนอะไรอัดด้วยปกติก็เสียที่ชอบมาเสียยังบีโร่มีด้านสุดสาวเนี่ยพิเศษเนี่ยอะไรสิเนี่ยรู้สบารีย่าต้องเชื่อใจรู้ดีโอเคมาเสียเสียมาเรียดารู้จะรู้ดีมาน้องเอาวิ่งวิ่งเนี่ยไม่ใช่ยาวเนาะแต่จู่โอ้เสียเสียมาเรื่อยสุดรู้เชี่ย ก็มาอีเชอร์ดีออนไลน์ช้อปปิ้งเนี่ยยาวอะไรที่ช่วยได้เราเลยไอ้ลุงยูบอกเนาะที่จริงยังอีกคู่เดียวมาเว้ยมีคู่ด้วยพี่ออกมาแล้วเราต้องไปอะไรเช่นเช้ามาดีด้วยวันนี้ที่แค่เคยก็ต่อยอยู่ด้วยกันอะไรแล้วแล้วมีแต่เราก็รู้จักกันยาเชอร์กุญแจอะไรส่วนนี้ถ้าไปอะไรส่วนนี้ได้เลยโอ้ใช่ปะเนาะประมาณนั้นในเราไปลงไหนแค่นั้นยิ่งเสียดีตัวเมื่อส่วนนี้เนาะแล้วแต่เรามาเราพัฒนาเชื่อเลยส่วนว่าเจ็บป่ะพวกนี้ก็เช่นเช้
nangema, publica de, cobain jamount town joe chibi,
ကျူရှင်တွေခိုက်တွေတင်ကြားနေတဲ့ဆရာဆရာမကတိန်းတဲ့ရှိရှိနေတာပါကျမတို့ဆူဆူတွေ့ပါရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးနယ်ရခိုင်ဒေသကြီးတို့မှာပြည်သူတွေအနေနဲ့အသေးစားငွေချင်းငွေတွေကြွေးကြံတွေပြန်ဆက်ချိန်ကိုဆိုင်ငံ့ပေးဖို့အစီအစဉ်တွေစပြီးတော့ဆောင်ရွက်နေတယ်လို့နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောကြားပါတယ် COVID-19ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဘိုဟိုကော်မတီဥက္ကဋ္ဌနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကနိုဝင်ဘာလ16ရက်နေ့ညကနိုင်ငံပိုင်ရုပ်သံကနေပြည်သူကိုမိန့်ခွန်းပြောကြားရမှာထည့်သွင်းပြီးတော့ပြောဆိုသွားတာပါဒါအပြင်ချင်းဝေလိုအပ်တဲ့ပြည်သူတွေမိမိတို့ရဲ့စီးပွားရေးလုပ်ငန်းလေးတွေကိုပံ့ပိုးဖို့အတွက်ချင်းဝေလိုအပ်တဲ့ပြည်သူတွေရနိုင်မှုအတွက
Kumin Tanjagani, Tolu Nirago, Pidri Nine, Seven Zajabu, Adrene, Majagin Kalama, Jomin Tanjagani, the same. Online Gani Bido, Jamai, Gamu, Adret, Jue Tare, Akap, and Werigule, Lopo Adret, Season Tare, Lut Nanganoi, Timing a Pogo to on Sansujiga, Bio Variation. Now, I met the Dama, Sansa, and she met Suya Apuri, Pit and Lut, Dana, the Mia, Juza, Dome, Bin, Lodo, Bima, Jingani, the Dante. လို့ရကရင်ထက်မြက်လာမှာကိုမျှော်လင့်နေလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဒုတိယဥက္ကဋ္ဌနှစ်ကပြောပါရယ်နိုင်လင်းဦးသတင်းပေးပို့ထားပါရယ်ရှင်နောက်20ရွေးကောက်ပွဲရရလာရမြို့သားဒီမိုကရေစီအဖွဲ့ချုပ်ကနေရာတော်တော်များများမှာအနိုင်ရထားတာကြောင့်အစိုးရအသက်ကိုလည်းမြို့သားဒီမိုကရေစီအဖွဲ့ချုပ်ကဖွဲ့စည်းသွားဖို့ရှိနေပါတယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့အစိုးရတက်တန်းကားထဲမှာ
DVB TV 川上内面，所有票票路，当然怎么样，就在咱们一路，没有大的没关系，破旧巴黎丢克拉那个票吧嘞。俺那天俺咋嘛，我就，咱那路没有练他的路不？喏，所有票也，六月底那八月底哦，俺们也在比赛的，俺们也有啊，喏，哎，俺们也在比赛的，我一般在那屋里，咱那都加那样了不？喏，所以说咱那第一单的，一共弄哪场他玩？喏，第哪场他的对，咱那第二天在咱们咯，不属于白嘛，喏。 哎，就是说啊，不比，要啊，喏，那比都，我偏爱买双双的，心爱买，哎，所以啊，不比偏哦，就单来怎么样，就是还没说了，就那路，一部分也比较难买，然后说多半个咯，就都放过些来，放里头没棉花了，那个，哎对，说多半个咯，银行那个啥，不比多，就那天嘛的，容易感觉的，不比天面蓝，没没都就那没有那啥了，喏。 大兵，苏亚大丹阿尼嘛，比方说苏亚呢，当地大吉苏亚家来准备，去年呢，老内部路来苏拉古，等俺那家个来路找找上面嘛，我说了表话嘞。比方说苏亚呢，当地大吉苏亚家，当地那边路部，俺看到当面个包裹个表妹妹，十三亩阿内边，俺们大丹嘛，比方说苏亚呢，当地大吉苏亚七十大个，包括全部样路上买路苏话嘞。哦，比当地大吉苏话的呢，比方说苏亚家嘛，当面个包裹啊，么家个那西屋来嘛表嘞，当面面路过啊，喏。 比方说，说话来过年话都表妹妹，叫那路排队啊来说咯，十三亩地啊，恁那安尼来是？他说：“哎，你还得苦苦叫那路，我话不喏，等俺在家个的对，地恁嘛，叫那路，等你在伊那，比方说，说话七十的龙安的，父母敲门啊，多少等你在伊啊，开开始路，比方说说话是有，我爷们龙安的嘛，我爷爷的生，叫那村里面面，他话不，这做来来票，哎，龙安生的都苦苦叫那路，长远来面都来看嘛。” 大兵，比方说，文具厂的生活皮皮，当地大一批的生活皮皮，去年年年来上月的这类些人，龙安瑞报上月来买路，找到上面某个东大巴嘞，就拿9000元。北面嘛，阿妹看你的NLD套看对了个，路途五个站内问口开的，转账，东等下也是给的皮什么？边牧就龙都个阿妈看北边的绿茶的阿婆，为万目的心里话嘞，提的人个昂脚个真色兵马完身。 ในนั้นได้ใจมีมิวเสียตีริตีเอกว่าเทมาหน่วยบาลากุยนิยามังก์อันนี้ปาร์ติก้าช่วยเก้าเปย์นายานี่เรื่อยๆอเมริกันนี่เรื่อยกว่านี่ดูดิชั่วกูมิวตาตัวก้าท่านเนี่ยไล่เลี้ยงเข้าเคราะห์จ้าตัวอู้เดียร์ยาสีตัวเรือตีอาบาร์เลยไอ้ลูกท่านเนี่ยเข้าเคราะห์ดูกูมิวมาเยสกันก้าอเมริกันเปย์บีเปลี่ยนเลือดท่าเรือปอดีตาแข่งเรื่องนี้เนี่ยวิพามูดิชินีบีคู่ลูกเข้าแข่งยาละฮะยันยูยันสามสิบเอ็ดเข้าแข่งเขียละพี่เดลู ท่านเนี่ยเขาเขียนยาดูกับยาวอะไรเขาเขียนเราก็รู้บ้างเราจะโน้ว่าจะโน้ปีเท่าไหร่ก็รู้บ้างตัวอย่างคล้ายๆปีเท่าไหร่จะโน้ปีท่านสุดได้จะโน้อย่างนั้นนั่นเดียวประชามายนั่นเดียวเลี้ยงวะที่ในยามปีท่านเราเดียวเราจะประชาได้ยังนั่นเนี่ยบ่บ่บ่
ดูว่าอย่างนั้นแต่ว่าตัวอมาข้างเนี่ยงานเช่นจังหวะนู้นเขาวุ่นเนี่ยดีมัวอมาข้างเบียร์เลยมุมเขาวุ่นเลยแต่ว่าตัวอมาข้างเนี่ยทวันนี้ส่วนจังหวะเนี่ยเราได้ยินมาเราชอบเห็นเราเขาบอกคู่เราหรือเอาจ่าเรื่องกูด่าเนี่ยวันยาคู่ตัวก็ยังน้องอะไรถ้าเขามุ่งพิเศษในสิ่งใดล่ะสบายพิเศษพิบวกเกเรหน้าบ้านก็เจ็ดเดียวไปยังสังเวชดีประมาณเลยยังมีด้วยสิ่งตัวเรื่องวิบัติมุ่งเรื่องสิ่งนี้ไปเลย เยอะแต่พอยาเราดอเยอะเนี่ยมันดูดูยังก็เลยยาเราดูขันซะอย่าดูด้วยเลยใกล้เราดูเมียอยู่เว้ยไอ้ยาวันนี้เนี่ยพี่มันจะน้องเพื่อไอ้ผมมาเลยบอกเมียอยู่เยอะป่ะเราดูเลยยาวเว้ยดูยังก็จะดูเวลาดูเมียไอ้ดูเมียพี่เอาปูมาเลยตุ๊กจุ๊ดเหรอฮะปูมาเทนเราโยนให้เราตัดเปลี่ยนแทนสีเดียวเขาปูมาจะเชฟเปล่าเลยเราเปลี่ยนส่วนไอ้เราเล่าว่าเราอุ้ยแต่ใจชาวไอ้เรามาดูเล็ดเราชาวอุ้ยเลยเปล่าใช่เราเว้ย อันนี้ผมว่าจะต้องตัดเดียวไว้นะเยอะเลยแต่เราอันนี้ไล่สังเกตเห็นนะสุดเราตัดเดียวไว้แล้วชีพยิ่งมุ่งจุลุดูก็อุบลีปงมาต้องยานนั่นสิเลยต้องเนี่ยยานเนี่ยเปลี่ยนแทนนาจีอังพิโรเซมุเนี่ยเจ้าเด็กพ่อก็มุ่งพูดนาบีอามากันปีทาร์เรปมาเลยอุบลีจะเอาอย่างเรื่องมามุ่งเรื่องสิ่งนี้เดี๋ยวสบายเลยดูเลยชิพูดทาร์เราจะต้องตีทาร์เราตลอดก็ปงมาต้องเนี่ยลีเนี่ยพูดทาร์เราตีอย่างแล้วทุกเรื่องได้ดีปงมาเนี่ยพูดลมยาบ่า
ဆိုပါဖြစ်စဉ်နဲ့ပတ်သက်လို့မြင်းမြို့မှာရဲစခန်းကတာဝန်ရှိသူကိုတွားရောက်မေးမြန်းရမှာတော့ရုတ်တံအင်တာဗျူးဖြေကြဖို့ညှိပေးခဲ့ပါတယ်။တာဝန်ရှိသူတွေအနေနဲ့အခင်းဖြစ်ပွားခဲ့တဲ့နေရာကတည်ခံတာကိုတင်စီထားပြီးဖြစ်လို့မူကင်းစေးစားမှာပါရှိတဲ့မှတ်ချက်တိုင်းသာဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့ပြောကြပါတယ်။ကျွန်တော်အောင်ကျော်သတင်းပေးပို့ထားတာပါ။ ကျမဘီဇီကရဲနှစ်ထောင်နှစ်ဆယ်ထွေထွေရွေးကောက်ပွဲမှာအမျိုးသမီးလွှတ်တော်ကိုယ်စားလှယ်လောင်းတရာကိုယ်စားနှစ်လေးဦးအနိုင်ရရှိခဲ့ပြီးတော့အရင်ရွေးကောက်ပွဲထက်ကိုယ်စားလှယ်၄၀ကျော်ပိုများခဲ့ပါတယ်။သူစာလင်းသတင်းပေးပို့ထားပါရှင့်။ပြည်တော်စုရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ချက်စည်းရုံးရာနိုမာလာရှိအနေမှာကျင်းပခဲ့တဲ့2024ထွေထွေရွေးကောက်ပွဲမှာတော့တနင်္ဂနွေလုံးမှာအမျိ
Shigabare. Jacob can cozle with them out, mute me cozle, succonate at the Maldisa, I know you take Kangaraba. Natonsanga, Jacob wet a lizard to umpum yaga be jaga no yasune, a mute me cozle, you take Kayamuga, Lizja, I know pum yagabare. And I yashi get a mute me cozle reha, a muta democracy, Puerto party got their chops at chau. Beyond the Jenkai in a pumui party got dome. Diana party got naset dome. The tea pokola when you shim by Nekosle Long Nudo got nine yashi get a lepsi party. The other media, the Nanga Siwai Bono, the Lumuyema, Lumuy Kara Dima Bono, the Dudanya Nedanu Puyi Yashi Bodra, the Ubuli Tower, so Juara Badi Guara Mawa, the Rudami Kana Mawa, Tina Pobia Havarish. ပြောကြတာလူငယ်တယောက်ဖြစ်တဲ့အတွက်လူငယ်တွေနိုင်ငံရေးမှာစိတ်ဝင်စားမှုရှိတာပေါ့ဒီကမှာမေဆန္ဒနယ်မှာဆိုလို့ရှိရင်လည်းလူငယ်တွေနဲ့တွေ့ပြီးတော့နောက်ပိုင်းကျလို့ရှိရင်သကဝိုင်းလေးတွေစီစဉ်ဖို့ပေါ့နော်စီစဉ်ထားပါလေရှင်။ရရှိမှာတော့အမျိုးသမီးတွေစံဖက်ခံရမှုနဲ့ပတ်သက်ပြီးရေးယူတဲ့အပိုင်းမှာထိရောက်မှုအားနည်းနေတာကြောင့်ခိုင်မာတဲ့ဥပဒေတွေချမှတ်နိုင်ဖို့လေရခိုင်
ပြောင်းလေးပြောင်းလေးဘူးအကောင်းဆုံးလှုပ်ဆောင်ဖို့သူအတဲလို့ကျွန်တော်မြင်ပါတယ်ဆွမ်းမှန်တဲ့ငင်းငယ်ရေးတိစောက်နိုင်မှုအတွက်လည်းငင်းငယ်ရေးလုပ်ငန်းရှင်တွေမှာအမျိုးသမီးတွေရဲ့ပါဝင်မှုကိုအရေးကြီးတဲ့ခန့်ကဏ္ဍအနေနဲ့ထက်သွင်းစေချင်တယ်လို့လည်းဒေါ်ရဲမျိုးသမီးတမကရဲ့တာဝန်ရှိသူကပြောပါတယ်ဒါပြင်ဒေတာတွေမှာလည်းမျိုးသမီးတွေရဲ့အခွင့်အရေးနဲ့ဦးဆောင်မှုခန့်က
ဒီမှာလည်းဒီမြေကျတဲ့ခံရတဲ့အောက်လေးကျမတို့ကအစိုးရကြောက်ကြမှုတရှိတဲ့အချိန်မျိုးကိုပြောတဲ့အတွက်ကြောင့်မလို့ဒီလိုမျိုးဖြစ်လာနိုင်အောင်ရှေ့ကကြောင်းရတဲ့ကျွန်တော်နိုင်ငံတိဆောက်ရေးမှာဒီကကြတဲ့အခေကကြတဲ့ကျမတို့ညီချင်းလုပ်ငန်းကျွန်တော်လူသမီးဖြစ်စွမ်းစွမ်းတမန်ကျွန်တော်တို့ပါဝင်ပြီးတော့မှအားကြီးကျောင်းလေးကိုလိုအပ်တယ်လို့ကျမတို့ပြောမှရမယ်ပေါ့နော်ဒါကနိုင်ငံလိုတိ
ဒီလိုမျိုးသမီးတွေကိုမျိုးသားတွေနဲ့တန်းတူထည့်သွင်းခန့်အပ်ပေးဖို့လိုအပ်တယ်လို့မြန်မာနိုင်ငံမျိုးသမီးများဖွဲ့ချုပ်ရဲ့တာဝန်ရှိသူကအကြံပြုပြောဆိုထားပါတယ်။
ပြချုံချာအနာ300ခန့်အပ်ပြီးတော့တောင်ပြီးအဲ့တဲ့အခါမှာအပြုသမီးတွေအနေနဲ့300ရာခန့်နှုတ်ကိုပါဝင်စဉ်းစားပြီးတော့ထက်ဖို့ပြုလို့ရှိရင်လည်းဒီဌာနတွေမှာလည်းပေါ့နော်အပြုသမီးတွေကိုလည်းဒီဌာနဆိုင်ရာတွေကိုတောင်ယူခန့်အပ်ဖို့တဲ့အဲထက်ပြင်းစဉ်းစားကြည့်ချင်ပါတယ်ပြီးခဲ့တဲ့2015အထွေထွေရွေးကောက်ပွဲမှာတော့အမျိုးသမီး2020ခုနှစ်ကိုဇလဲလောင်းရောအနိုင်ရကိုဇလဲလောင်းရောနေရောအရင်ကထက်ပိုများခဲ့တာလည်းဖြစ်ပါတယ်ကျွန်မဦးစာလင်းပါမြန်မာနိုင်ငံတွင်ကိုဗစ် 19ကာကွယ်ဆေးထုတ်ဖို့အတွက်ကိုကျိုးပန်းနေကြပြီးတော့တချို့ဆေးတွေကတော့အောင်မြင်မှုရရှိနေတာကိုတွေ့ရပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ကအသုံးပြုဖို့အတွက်အတည်ပြုတဲ့အဆင့်တော့မရောက်ရှိသေးပါဘူး။အဲ့တော့ဒီခြေအနေနဲ့ပတ်သက်ပြီးတော့သတင်းရယူမေးမြန်းနေတဲ့ DVB ရဲ့သတင်းတော့မေစုကိုဆက်သွယ်ပြီးတော့မေးမြန်းကြည့်ပါမယ်ရှင့်။ ဟုတ်ကဲ့ပါမအေးအခုဆိုလို့ရှိရင်ပေါ့နော်ကိုဗစ်19ကာကွယ်ဆေးနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ဒါကျန်းမာရေးခန္ဓာတာဝန်ရှိသူတွေကိုညီမတို့ဒီပီပီကမေးမြန်းရမှာဒါကိုဗစ်ရာဂိုင်းတို့အကျိုးသက်ရောက်မှုရလက်ရှိရေပေါ့နော်ကာကွယ်ဆေးကိုဝယ်ယူရရှိရေကိုဒါကျန်းမာရေးနဲ့အားသာဝန်ကြီးခန္ဓာကဥဆောင်ပြီးတော့စီစဉ်နေရဆိုပြီးတော့သိရပါတယ်ကိုဗစ်19ဘခုကာကွယ်ထိန်းချုပ
ဒီကာကွယ်ထိန်းချုပ်ဖို့အတွက်ပေါ့နော်ကျမကြီးဌာနကဘာတွေလုပ်နေရလို့ပြောထားသေးလဲရှင် โอเคมาดีกาก็ทั้งชุดพวกตัวกูรอดาตรุเพชรพวกทีโอตรุสร้างมีสร้างแค่เนี่ยผิดเลยรู้ติดอ่ะบาดเนี่ยพี่ก็ดียังคงได้อนินเนี่ยสรุปชื่อรู้เห็นเนี่ยดีตัวกูโหลูฤาญาเนี่ยลูตั้วลูตาญาเนี่ยเสบ้องเตยาจอมาป่ะเนาะติชีฤาမျိုးฤาณาพี่รู้เห็นแพมเฟลตมายอกาเนี่ยปะทะเตยอกาลักษณะป่ะเนาะแพมเฟลต์วีฤาไอ้แพมเฟลตมายอกาลักษณะเนี่ยปะทะดาบลูမျိုးฤาเตยซ้องน่ะฤาชื่อฤาบลูမျိုးปิหมู่ณีทันมั้ยสรุปว่
change ho ine patavi pyo tha ba le ei season wi le tu a satai lou song paw ma phit pyo de de ma le da ba no di online mic de ne aw pyo ba no di lo myo ta kwe change ho ye twet de naw pyo belo ni than me 6 pei cha ni than me so a ni tha di ko ba no pyo pei cha lai na bo twet de ko aw twa me ba no di ha twet le tu jet mai thana a ni pyo ta khan myo ne jet mai ma tin nan pei pyo di aw mae tu ye twet ko le da season twa me so pyo pei tha ba le shin a lo ni ne ba no tu lo a da du du ko tadi pei de ni ne be phat taw twa me so pyo le da ta khan ya taw win shi tu ga pyo tha ba le shin Okay, di tattoo debut lunari ne patat pi lo mesu ti tha da law ko le pya pya pe ba aw shin. Okay, tattoo debut lunari ne patat pi lo da nyama ti tha so yin tattoo debut luna ga ta mai thana thau pyan che ma so yin mini ya so yin da 1168 u khat man twi shi ya so bi ti ya ba le. Ai twa chaung 9000 jaw bo 1168 u shi bi so bi lo le ti ya ba le. Tei song lu ga le 22 u ba le. Di lo tei song lu le ma le yoga yoga khan shi ye lu ga tawat law paw nya phit ba le. Ai twa chaung lo bo no da tattoo debut lunari le shi ni de covid 19 ne patat pi lo ro တိတိ data ရောက်ကြမှုရရှိသေးပါဦးမနေ့ကဆိုလို့ရှိရင် 900 ရောက်သွားတယ်ဒီနေ့မှလည်းပြန်ပြီးတော့ 1000 ကျော်ပြန်ဖြစ်သွားတာလည်းဖြစ်ပါတယ် မြန်မာနိုင်ငံအနေနဲ့ဆိုရင် နိုင်ငံပေါင်း 90 ကျော်ထဲမှာ covid 19 ဖြစ်ပွားမှုပါဆိုလို့ရှိရင် အဆင့် 86 ဆင့်ဆိုတော့ဒါ အဆင့် 3000 လောက်ကျလာပြီမြေ သေဆုံးမှုတွေမျိုးပြန်ကြည့်ရခါမှာတော့ စက်တက်သမ 300 ခန့်လုံးနဲ့ တိုးတက်နေရတော့လည်းတွေ့ရပါတယ် အဲ့ဒါကြောင့်မလို့ covid 19 နဲ့ပတ်သက်ပြီးတော့ တာခွင့်နေထိုင်ဖို့အတွက်ကပေါ့နော်ဒါမြန်မာနိုင်ငံအနေနဲ့ကြည့်မယ်ဆိုရင်လို့အသေးရဆိုပြီးတော့တက်ဆိုင်အတောင်းရှိသူတွေကပြောကြားထားပါတယ်ရှင် ဟုတ်ကဲ့ပါမေဆုရဲ့အခုလိုမျိုးပြပြစုံစုံလေးပြပြပေးအတွက်ကျေးဇူးများတင်ပါတယ်ရှင်ဒါကတော့ covid-19 ကာကွယ်ဆေးပေါ်လာရင်ကာကွယ်ဆေးရရှိဖို့အတွက်ကြံမိုင်းနဲ့အားစားဝန်ကြီးဌာနကနေစီစဉ်ဆောင်ရွက်နေတဲ့အခြေအနေတွေကိုသတင်းရယူနေတဲ့သတင်းတောက်မေဆုကိုဆက်သွယ်ပြီးတော့မေးမြန်းထားတာပါရှင်ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါအောင်မယ်ရှင်
COVID 19 ဖြစ်ပွားရတဲ့နယ်ပတ်သက်ပြီးတော့အနံ့ပြောက်သူတွေလာပြတာနည်းလာပြီးတော့ကျိတ်ကူသူတွေများလာတာကမကောင်းတဲ့အခြေအနေဖြစ်တယ်လို့လိုင်သာယာမြို့နယ်အနံ့ပြောက်စင်တာကတာဝန်ရှိသူကပြောပါတယ်ဒီသတင်းကိုတော့မေစုကပေးပို့ထားပါရရှင် ကိုဆက်ဖြစ်ပွားနေတဲ့အခြေအနေဟာမြန်မာနိုင်ငံမှာတည်တည်တတ်တာရောကြာလာတာမရှိသေးပါဘူးလက်ရှိမှာကျန်းမာရေးနဲ့အားစားဝန်ကြီးဌာနရဲ့အတည်ပြုလိုလားတွေ့ရှိမှုထုတ်ပြန်ချက်တွေအရနေစဉ်လူနာအရေအတွက်ထောင်ချီတွေ့ရှိနေတာလည်းဖြစ်ပါတယ်ဒီအခြေအနေမှာအများပြည်သူတွေအနေနဲ့လူစုလူဝေးအခြေအနေတွေရှောင်ရှားဖို့လိုအပ်နေတယ်လို့လည်းကျန်းမာရေးဌာနကအကြံပြုထားပါတယ်ကိုဗစ် 19 ရောက်သူကနေပါသွားပေမဲ့ချိန်ပြီးကုသနေတဲ့အနေထားတွေလက်ရှိမှာရှိနေတယ်လို့လိုင်းသားမျိုးနဲ့အနံ့ပြောက်စင်တာကတာဝန်ရှိသူကပြောပါတယ်အခုရှိနေရပါလို့ဆိုတော့ဒီဖော်မတ်တန်တွေဒီဆက်ရှိနေပြမအောင်လုံးတော့လေဂျူနီယာပြန်များလာတယ်ပေါ့ဒီကိုကိုဆက်ယူတယ်အဲ့ဒါပုံမှန်စာတာပို့ဖို့တော့မှဂျူနီယာကဟိုတရားနဲ့တရားငါးပဲကြားပါတော့ပြန်တရားတန်းကောက်ပါအဲ့ဒါရှိနေမတိုင်ခင်ကြည့်ရောဟိုဆက်ယူ
ก็เป็นอันนี้ยอมรับผิดพลาดนี่แหละฮะแต่เนี่ยพี่การนี่อันนี้ท้าพี่อ่ะคุณเชียงฮะสาเหตุที่อุรุเรียกหลานเลยด้วยอีเรื่องนี้ฮะแต่ชิวแล้วยังว่าจะเส้นกุศลในเมื่อยอมรับปุ่ยเนี่ยแต่บอกตัวว่าอย่าแต่เพียงเปลี่ยนปลากุศลในทางบุอ่ะคุณเอ๋นั่นอารมณ์ยังอะไรพี่นี่เลยลูกจะไม่ทำอะไรดาวน์ชิดูกับเบียวอะไรอ่ะคุณเชียงบ้าบุกับแต่เนี่ยพี่การนี่เฉยเลยพี่ดีบอกเนาะตอนลงเอเร่มันเนี่ยก็เราสักกูเอาดูว่าหนูมาเ
ဟုတ်လည်းရှိအချိန်ကာလကတော့ຫນွေမှာတည်စင်ပါဘူးရောက်ရှိနေပြီဖြစ်ပါတယ်အဲ့တော့ရာသီဥတုအနေထားကလည်းစောင်းနေရသည်အေးတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်မလို့ဒီဗိုင်းရပ်စ်ရဲ့အထူးသဖြင့်တော့အသက်ရှင်တဲ့ညောင်းစင်ကူးစက်တဲ့ဗိုင်းရပ်ရောဂါပိုးတွေတဖာဝရပတ်ဝန်းကျင်မှာအသက်ရှင်ပြန်ပွားနေထိုင်မှုကူးစက်မှုအခွင့်အလမ်းအလုံးကောင်းတဲ့အချိန်နဲ့ဖြစ်နေတာပေါ့ပြောရရင်တော့
ရှင်းစရာကိုင်းနှုတ်ဟာနောက်ခံယောဂတမျိုးမျိုးရှိနေရဖြစ်ပြီးနှစ်ဆယ်ရာကိုင်းနှုတ်ဟာနောက်ခံယောဂတွေမရှိပေမဲ့လည်းတိတ်ဆုံးနေကြရပါတယ်ဒါပေမဲ့နှစ်ဆယ်ရာကိုင်းနှုတ်တော့နောက်ခံယောဂမရှိသူတွေထဲမှာလည်းအချို့တိတ်ဆုံးသူတွေဟာအက်ဆီဒင့်ကြောင့်တိတ်ဆုံးသူတွေဖြစ်ကြောင်းထည့်သွင်းထားသူတွေပါဝင်နေတယ်လို့ဆိုပါတယ်ကျွန်မမေးစုပါဟာရီကိန်းကြော်တာကြောင့် ကိုလံဘီယာပရိုဗီဒန်စီယာကျွန်းရဲ့အခြေခံအဆောက်အအုံ66ရာခိုင်နှုန်းလောက်ထိခိုက်ပျက်စီးခဲ့တယ်လို့သမရအီဗန်ဒူကေကနော်မလာ16ရက်နေ့မှာပြောဆိုလိုက်ပါတယ်။နောက်ပြီးတော့ဂျာကာကိုလံဘီယာကိုပထမအဦးဆုံးအကြိမ်အဆင့်5ဟာရီကိန်းဝင်ရောက်တာဖြစ်တယ်လို့လည်းသမရဒူဗန်ကေကဆိုပါတယ်။ကြော်တာဟာညာရင်းချင်းအရှိမြောက်ပိုင်းနီကာရာဂွာနိုင်ငံကိုဝင်ရောက်မှာဖြစ်ပြီးတော့လေတိုက်နှုန်းကတော့တနအိုင